Okay, tinggal saya cakap sekompi pula, no? Tinggal saya cakap sekompi ada komposi amal di meja ki. Meja ki ku meja ki buma cekam biro amal di bawah, jono tuh cie ye, tak se ye pula, no? Tinggal saya, kalau the water, just as you added harmony to a previous rhythm, melody, no? Biasa, no? Jono, jono kalau pi tinggal saya mah. Melody ကိုခြေခံပြီးတော့ chord ကိုရှာရတယ် chord ကိုခြေခံပြီးတော့ melody ကြီးတယ်ပေါ့နော်အပြန်အလှန်လုပ်ပြီးသွားပြီနော်အဲအဲ့ဒီပုံစံမျိုးကျွန်တော်ကိုယ်တိုင်ကလည်း compose ပေါ့နော်ကျွန်တော် compose လုပ်ပြီးပြီးဆိုရင်အဲဂီတာကိုရေးဆက်တယ်ပေါ့နော်ဂီတာကိုရေးဆက်တယ်လို့ဖြစ်တယ်အဆိုလိုင်းကိုဂီတာကိုရေးဆက်တယ်လို့ရေးဆက်တာကိုခေါ်နော်အဲ့တော့ create online နော်ဟုတ်ရေးနေတယ်နော်အဲ့တော့analyzing no the chord progression ပြောမစရာအရေးကြီးတာ chord progression ကိုကြည့်ရမယ်နော်ဘာ chord progression ကပါလဲဘာရှိနေပုံနော်အဲ chord progression ကိုခြေတူပြီးတော့ကျွန်တော်တို့အာရောမနံပါတ်တွေကျွန်တော်တို့တပ်ပေးရမယ်ပြီးပုံမှန်တော့ chord symbol ပုံနော်ရောမနံပါတ်ကျတော့ chord progression ရေးနေမှာရောမကနန်းနဲ့ပုံပြဖို့လို့အဲ့ဒါလို့ကျွန်တော်နုတ်နာမည်ပုံနော်အဲ alphabet နဲ့နုတ်နာမည်ရေးနေမှာဥပမာ C F G အဲ့လိုပုံနော်အဲ့လိုလေကျွန်တော်ရေးပေးဖို့လို့ပါနော်အဲ့တော့ပြောမယ်ဆိုခေါထုံးဆိုတော့ by using ခေါထုံးဆိုခေါထုံးဆိုဆိုပါလဲဆို C ကမှာဆိုရင်ကွာဥမာကျွန်တော် C ကဆိုပါတော့နော်ကျွန်တော် C ကမှာဆိုရင်တွေ့ခေါထုံးက C G လေဟုတ်လား C ထဲမှာပါတဲ့နှုတ်လေးကိုခေါထုံးလို့ခေါ်တယ်နော်တွေ့အခုမှပြီးတော့ခေါထုံးကိုတုံးနေတယ်နော် B adding non high harmonic ပုံစံပြောမယ်ဆိုရင်scale C scale scale တခုမှာပဲရှိတယ်ဒါပေမဲ့ခေါထုံးလေးမှာမပါတဲ့အတန်တွေကိုလည်းတုံးလို့ရတယ်နော်တရင်ဖြစ်အကောင့်တွေကိုဆိုရင်ဘာလို့ခေါ်လဲဆိုပြီးခဲ့တဲ့သင်ခန်းစာရဖန်ဆင်းဖန်ဆင်းထုံးတွေခေါ်လို့ရတယ်အတန်မို့ neighboring ထုံးတွေခေါ်လို့ရနော် neighboring ထုံးလို့ပြောမယ်ဆိုရင်အဲနှုတ်တစ်လုံးကဟိုနှုတ်နှလုံးရင်ကြားမှာပေါ့နော်နှုတ်တစ်လုံးကရှိနေပြီးတော့အဲ့အစမတ်သူက C ကနဲ့ C ပေါ့နော်ဥမာပေါ့နော် C ကနဲ့ C ပေါ့နော်အဲအမအီးဆိုရင်ဒါကအပေါ်မှာဖြစ်သွားတဲ့ upper neighboring ဖြစ် neighboring tone ဖြစ်မယ်ပြီးဒီဆိုရင်ဒါ lower neighboring lower neighboring tone ဖြစ်မယ်နော်အဲဒါဘောကနော် passing tone ကတော့ C ကနေ E ကိုပေါ့ C ကနေ E ထွားတဲ့အခါမှာအမ D ခံလိုက်တာပေါ့နော်အဲတော့မတူညီတဲ့လားရာကိုသွားနေဆိုရင် passing tone ဖြစ်ပြီးတော့တူညီတဲ့လားရာကိုပြန်ခေါက်တဲ့အခါကျရင် neighboring tone လို့ခေါ်တယ်ဒါတော့အပီကေတင်ခံစားမှာကျွန်တော်ရေးပြီးပြီเนาะအဲ့ဒါလေးကိုရေးပြီးတော့เนาะအဲ့ပုံစံလေးကိုအခြေခံပြီးတော့ကျွန်တော်တို့ဒီရားလေးကိုကိုမရေးဆက်မယ်ပေါ့ကွာပြောမယ်ရှင်တော့เนาะအဲ့ပြောမယ်ရှင်တော့ပရမတ်တကောကတော့ဟုတ်ပြီဒီညမှာအာဟုတ်ပြီเนาะအဲ့ပြောမယ်ရှင်တော့အများကြီးအဲ့တော့ကျွန်တော်ဒါပဲစရေးမယ်စပြောရအောင်เนาะအဲ့တော့ခီဒီသူရှပ်ခီယန်ခီဒီဖြစ်တယ်เนาะခီဒီကိုကြည့်မယ်ဆိုရင်1 D ကိုဖြစ်တယ်เนาะ G ဆိုတော့၄ကိုဖြစ်တယ် D ဆိုတော့1ကိုဖြစ်တယ် 5-7 ကိုဆို 5-7 ကိုဖြစ်တယ် A7 ဆိုတော့ဒီအဲ့လိုရေးတယ်ပြီးတော့ဒီမှာရေးပေးထားတယ်စတားကတော့အမ group ဖြစ်ရမယ်เนาะအမเนาะစတားက group ဖြစ်ရမယ်တဲ့เนาะ3ကအာ3ကအာဒီမို့3ပေါ့5က5ပေါ့ P ဆိုတော့ passing tone ပေါ့เนาะ passing tone လို့ပြောဆိုလာရမတူတဲ့နေရာကိုတွားတဲ့အခန်းလေးနှုတ်အခန်းနှုတ်ပေါ့เนาะဟုတ်ပြီเนาะအဲ့တော့ဒီညမှာဒီရေးထားတယ်မှာရုပ်ကတော့ဒီမှာဖြစ်ရမယ်နော်မနော်ဒီမီးမှာတက်ကြတယ်ဘာကြောင့်တက်ကြလဲတော့မသိဘူးကျွန်တော်အမကရုပ်ဆိုတော့ဒီဖြစ်ရမယ်နော်ဒီလိုပဲမှတ်ပေးလိုက်ပါဟုတ်ပြီနော်အဒီကော့မှာကနော်ဒီမှာရေးပေးမယ်နော်ဒီကော့ကဘာလဲဆိုတော့ D F sharp A ဖြစ်ပါတယ်နော်ဟုတ်ပြီနော်ပြီးတော့ G ကော့ကဘာလဲဆိုတော့ G B D ဖြစ်ပါတယ်နော်ဒီကော့ဆိုမရေးတော့ဘူးနော်အဲ့တော့ A7 ကော့က A C sharp EG ဖြစ်ပါနော်တက်ကတော့မရေးတော့တူတာဖြစ်တော့မရေးတော့ဘူးနော်ချင်းကုန်ပါဆိုတော့နော်အဲတော့ G မှာကြီးတဲ့ခံပါတယ်မနော်သူထူးဆန်းတာကဒီမှာ G ပေါ့နော် G ကို R လို့ရေးထားတယ်တနည်းဖြင့် R ဆိုတာပါလဲဆိုတာ group ကိုပြောတာနော် G ဟုတ်လေ G ကော့က G ကော့မှာက G က group ပေါ့အဲတော့သူ့ကို G ကို R လို့ရေးတာလေနော် A မှာကြီးကြီးတယ်နော်အဲဒီမှာမရှိဘူးဒီမှာကြတော့ဒီမှာနော်ဒီမှာဒီမှာ A7 A7 ကိုမှာ A ကို R လို့ရေးထားတယ်နော်ဒီပြီးပြောဆို A ကအစမှဖြစ်တဲ့အတွက်သူ့ကို root လို့ခေါ်တာလေဒီပြီးပြောဆိုဒီကောင်တွေကဒီ R ကဘာကိုကြည့်ပြီးပြောရလဲဆိုတော့သူ့ရဲ့ cos ကိုအခြေခံပြီးပြောတာနော်သူ့ကိုအခြေခံပြီး D ပေါ့နော်
디마 디 앱샵 에이 피리드 디가 디 앱샵 에이 피리드 디가 루피 너 디마처럼 두 별로 비슷하래서 두 똥이 타 너. 똥 비로 두 안에 라이트 루트 띵긴다 우리 비아 타래. 에 알아 장어 시리 너 타래 너. 그래서 저는 디도 의미지 지네. 오케이. 아마 지리 가마 너. 다리가 밤밤 시티 마저 파싱 통피리 와서 많이 ti bigane buono bigane gigo tuare kama kani bu b bigane gigo tuare kama b e g to b e e non di buono passing tone pina buono no allo a cu le pina buono quindi ma su ba ma mi shi tu ma kono ba bu yi no kono ba bu yi ra le so di a7 ko ye kon ga g phi ba no ma tha bi ba no a7 ko ma A7 ကို7ဖြစ်စေတဲ့ note ပြောပါဆိုရင် G ဖြစ်ပါလေဗျာနော်အဲ့တော့ဒါကို mi so mi mi so so ti mi လို့ဆိုလို့မရဘူးနော်ပြောလို့ဆိုဒါကဆိုဖို့မဟုတ်ဆိုဖို့ဆိုရတဲ့ပေါ့နော်ki ki di ye ki tu ye kon ni ye kho thong mu ji thai kwa နော် di f sharp e the f sharp ပါ mi so အဲ့နော်ဒီမှာအကီအေးငါက e ဖြစ်ပါတယ်အဲ့ဒါဆို t လို့ရေးထားတယ်နော်အဲကျွန်တော်တို့ကဒါကတော့ခုနပြောသလိုကော့ကိုအခြေခံပြီးရေးတာဖြစ်တဲ့ဒီမယ်လိုဒီရေးထားတယ်တော့မမြင်သေးချင်ဘူးဟုတ်နော်အဲ့တော့တဘောပေါက်တော့ပေါက်တော့ပြီနော်ဒီမှာလည်းလို့ပဲဒီတိုင်းပဲဒီမှာလည်းလို့ပဲနော်ခုနတိုင်းပါစင်ထုံးနေဖြစ်နေတယ်ဒီများလည်းအတိုင်းနဲ့ဘာမှဖြစ်ဘူးနော်အဲ့တော့ကျွန်တော်တို့ရေးကြည့်မယ်နံပါတ်1မှာဆို analyze နော် the harmony provided ဆိုပေးထားတဲ့ quality ကိုကြည့်ကြည့်ပါတယ်နော်ဟိုကျွန်တော်တို့တေချာကြည့်ပြီးတော့နော်ရုံးမနံပါတ်ကိုအောက်မှာရေးပေးရမယ်ပြီးခွန်တင်ကတာကိုကျွန်တော်အပေါ်မှာရေးရမယ်တဲ့နော်ပြီး without rest rest မတုံးဘူးပေါ့နော်မယ်လိုဒီကိုကျွန်တော်ရေးပေးရမယ်တဲ့အကယ်လို့နောက်တစ်ခါမနေ့သုံးဖြစ်သုံးပြုခဲ့သုံးခဲ့မယ်ဆိုရင်လည်း cycle လုပ်ပေးပါတယ်နော်သူရေမြေခုံကတာပါပြီအဲ့တော့ကျွန်တော်ကြည့်ကြည့်မယ်ပေါ့နော်အဲ့တော့ဒါ one flat key ဆိုတော့ဗာလဲ key f ဖြစ်ပါတယ်ဗျာနော် one flat key ဆိုတော့ key f ဖြစ်ပါတယ် one flat key FAC ဆိုတော့ဒီကောက f ဖြစ်ပါမယ်နော်ဒီကောက f ဖြစ်ပါမယ်နော်အဲ့တော့ B flat ဒီမှာကြည့်တဲ့အခါမှာပေါ့နော် B flat D F ဆိုတော့ B flat ဖြစ်ပါပြီဗျာနော်ဒီကောင်ကျတော့ဘာဖြစ်သွားမလဲဆိုတော့ CE B flat ဆိုတော့ C7 ဖြစ်ပါပြီဗျာနော် UUC ကော UU5 ကောမဟုတ်ဘူးဗျာနော် C ကောဖြစ်ပါ57ကောဖြစ်ပါမယ်ဆိုတော့သူက1ကိုပြန်လာဖြစ်တဲ့ကျွန်တော်တာက C လို့ပဲ F လို့ပဲမှတ်လိုက်ပါမယ်နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ကော့နေရေးလိုက်ပြီအဲ့တော့ရောမကန်နာနဲ့ရေးမယ်အောက်မှာတစ်ခါလေးပေါ့နော်ဒါက1ကောဖြစ်ပါမယ်ဒါက4ကောဖြစ်ပါမယ်နော်ဒါက57ကောဖြစ်ပါမယ်57ကောမှာဆိုဘာလို့ထားလဲဆိုအောက်မှာပြောတာနော်5 omitted ဆိုတော့5ကို5လုံးမြောက်သူရဲ့5လုံးဟုတ်တယ်5တန်မြောက်ကိုဖြုတ်ထားလို့ပြောချင်တာပါဒီမှာနေ C E G B flat နော်ဒီမှာ G ရှိနော်ဒီမှာနော်အဲ့တော့ G ကို G 5 bit G ကိုဖြုတ်ထားတယ်နော်ပြီးတော့အဲ့ဒါပေါ့ပေါ့ပြီးအဲ့တော့ melody ကိုရေးကြည့်မယ်အဲ့တော့ melody မရေးခင်မှာကျွန်တော်ခေါက်ထုံးပြပါလေဆိုတော့သိရမယ်ခေါက်ထုံးပြလို့ဆိုရင် F ရဲ့မှကြည့်နော်ဒီကျွန်တော်ပြမယ် F ရဲ့ခေါက် F ရဲ့ခေါက်ထုံးက FAC ဖြစ်ပါတယ်နော် B flat ခေါက်ထုံးက B flat D F ဖြစ်ပါတယ် C7 ခေါက်ထုံးက C E G B flat ဖြစ်ပါတယ်အဲ့ကျွန်တော်ရေးစာပြောစာမလုပ်ဘူးနော်အဲ့ဒီနည်းကိုရအောင်ရေးပေးတယ်နော် different နဲ့ okay ဟုတ်နော် okay တဘောအဲ့အဲ့တော့ဒါခေါက်ထုံးဒီပြီအခေါက်ထုံးပုံမှာမူတည်ပြီးကျွန်တော် melody ရေးရအောင် okay ခေါက်ထုံးကော့ကတော့ F ဆိုတော့ကျွန်တော် F ကနေစပြမှာပေါ့နော် F okay do A ပေါ့နော်ဒါတော့ DTT အောင်ပေါ့နော်ဆိုတော့နော် do re G ပေါ့နော်ဒါဆို mi do re mi do ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့မှာရောက်ဆိုတော့ key ဒီမှာကြည့်ကြည့်မယ်ဒီကောင်ဝိုက်မယ်ဘာလို့ဝိုက်မလဲဆိုဒီကောင်ကF AF ပေါ့နော် F AF ဆိုတော့ခေါက်ထုံးဒီမှာပါတယ်မပါတာက G ဖြစ်တဲ့အတွက်ဒါ passing tone ဖြစ်နော်ဒီမှာလေး P လေးရေးပေးပါ passing tone လေးဖြစ်ပါတယ်
ဒီ flag ကတော့ကျွန်တော်တို့အများကြီးမလုပ်တော့ဘူး F ကိုအခြေခံမယ် F ပါတယ်နော် B B flag ရေးမယ်နော် half နောက်နေပေါ့နော်နော်လေးလေးချက်ကိုတက်ဒါတက်နဲ့တုံးရှိသွားပြီကွာအဲ့တော့ကျွန်တော်မလုပ်မလဲဒီပေါ့နော်အဲ့နော်နော်အဲ့တော့ဒီကောင်ကျတော့ passing tone တွေဘာမှမရှိဘူး။ neighboring tone နဲ့မတုံဘူးဆိုတဲ့ပုံဖြစ်နော်။အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ C C ကနေစမယ်နော်။ C quarter note ကနော်။ C ဖြစ်ပါလေ။မ E E ဖြစ်တဲ့ first line ဖြစ်ပါလေနော်။ B G ဟုတ်ချင်တော့အပေါ်ပို့ထောင်းမယ် sorry နော်။sorry ပါဗျဒုံးနေဒီနေ့စတင်တယ်ရန်ဒုံးနေ G ရောက်ပြီ okay နော် G ပြီးတော့B flat ဖြစ်နေ A A C ပြီးပါ okay ဒီမှာကျွန်တော်ဘာလုပ်လဲမသိဘူးဒါကဒီခေါင်းဝိုက်ရမယ်ဘာလို့ဆိုဒါက neighboring upper neighboring ဖြစ်တော့ဒီမှာ E E ပေါ့နော်ဒီ e ကနေ e ကျင်းကျင်းဖြစ်ပါတော့အပေါ်တစ်ချက်တော့ပြင်ရတယ်နော်အဲ့တော့ဒါ up ဟုတ်ပြီနော် white ထားလိုက်ဒါတော့ f ပြပေးလိုက်နော်ဒီလိုတော့နော် p ကနေနားလုံးပေးလိုက်ပြီကုန်သွားဟုတ်ပြီနော်အဲ့ဒီဘောဖြစ်တယ်ကြည့်ဒီမှာကျွန်တော် analyze အခုနောက်တူတူပဲမြေခုံးကအတူတူပဲနော်အဲ့တော့ဒါ key gနော် KG ဆိုတော့ okay ကျွန်တော်တို့အရင်ရေးမယ်ကွာ GBD ဆိုတော့ကွန်နေရေးချလိုက်မယ်နော်ဒီကောင်က G pop ဖြစ်ပါတယ်ဒီကောင်က current လို့ပဲသူ C pop ဖြစ်ပါတယ်လေး pop ဖြစ်တယ်ဒါ G pop ဖြစ်တယ်ဒါတော့ D7 pop ဖြစ်ပါတယ်ဗျာနော်ခဏနေမှာပြပြမယ်နော်ဘာဖြစ်လို့ G7 ဖြစ်တာလဲ D7 ဘာဖြစ်လို့ D7 ဖြစ်တာလဲရေးချင်တာရေးတာမဟုတ်ဘူးနော်ဟိုဒီမှာရိုးမှကဏ္ဍနဲ့ရေးမယ်ကဲဒါ1ဖြစ်မယ်နော်ဒီဖြစ်မယ်ဒါကြ၄ဖြစ်မယ်ဒါကြတိပြန်ဖြစ်မယ်အဲဒါကြလို့နော်5 7ကောဖြစ်မယ်ဒါတိပြန်ဖြစ်သွားပြီဟုတ်ပြီနော်ကြည့်တော့ G ရဲ့ခွတ်ထုံးကြီးရေးမယ်အရင်ကဆုံး G ရဲ့ခွတ်ထုံးတွေက GBD ဖြစ်ပါလေဗျ C ရဲ့ခွတ်ထုံးက CEG ဖြစ်ပါလေဗျ G ရဲ့ခွတ်ထုံးက GBD အာ D7 ခွတ်ထုံးကပါလေဆိုတော့ D F sharp A C ဖြစ်ပါလေဗျ G ရဲ့ခွတ်ထုံးက GBD ဖြစ်ပါလေဗျနော်ကျွန်တော်ရေးပေးလိုက်ပြန်တီသွားပြီနော်ကျွန်တော်အခုဒီမှာဆိုတော်တော်လေးကိုတီသွားပြီနော် G ခွတ်လို့ဟုတ်တယ် G ခွတ်လို့ဘယ်လိုဆုံးဖြတ်လဲဆိုရင် GBD ဖြစ်တဲ့အတွက် G ခွတ်လို့ခေါ်တယ်နော်အဲ့ဒါတော့ကျွန်တော်တို့ C major scale ချတတ်တယ်ပြီးတော့ C ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ပေါ့ပါလိမ့်နော်အဲ့ဒါကျွန်တော်ဒီခွတ်ထုံးကြီးကြည့်ပြီးတော့ရေးမယ်ဒီမှာလည်းငါးငါးကိုဖြုတ်ထားနေပြောတယ်နော်ငါးကိုဖြုတ်ထားဒီ A ဖြစ်တဲ့ဒီဒီဒီပေါ့နော်ဒီဒီမင်းကြောင်းနော်အပေါ်ဆုံးမင်းကြောင်းကနှုတ်ကိုဖြုတ်ထားတာနော်အဲ့ဒါကြောင့် only ผมเดินลงท่าเนาะพอมีเกยยีอ่องจีโอเคชินชินนี่เป็นจีเนี่ยซะมั้ย3 4ဆိုတော့3ချက်ပဲရှိမှာเนาะจีจีเอเนาะကျွန်တော်จีဘာလို့จีเอလုံးနေလဲဆိုတော့ဒီမှာจีလေจีက2ချက်ပေါ့เนาะဒါက2ချက်ဆို3ချက်ပြီးသွားပြီကောင်းရန်ရှည်နေเนาะရထားလိုက်တော့เนาะအမေမီ CE ကျွန်တော်ဒီမှာဒီမှာဆိုင်ရမယ် sorry เนาะอีกันนะจะพูดเลยว่ามั้ยโอ้เนาะอีดูมาจะจีอีจีซีต้องฉะพอแล้วอีจีซีจะบีทมาบีอะกูจีเนาะG นะ E G A G ดูมาจนะ passing of G บาร์บอลเนี่ย neighboring upper neighboring ทงทงตรงไหนเนาะ G G บอลเนาะ G G นักคู่จ้ามาตุนี่เนี่ยคอนนงนงเนี่ยจ้ามาตัว upper บ่เนาะเออที่กองเราวายอ่ะเนาะถ้าก็ดูมั้ยสิ upper neighboring ဖြစ်ပါတယ်เนาะ upper เนาะอมิကြည့်ပါနော်အဲ့တော့ hobby ဒီကောင်ကျတော့အမ် D7 ဆိုတော့ D ရေးမယ်ပေါ့နော် D ရေးမယ်အဲ့ဒီ
seven computer absha tui seven dam phi ne si ko jang yang thi lai ba mi no si yang thi ao cha no tong che be shi ya da ba ma ma shi na so ngor jin dong ji ji ko dot dot half no ne so dam no dot dot half no no ma no dot dot shi ba re lo a la ma tong che pi ba mi no a la so jin dong di ding gan sa pi do ding gan da 68 do mi no 68 ne ကျွန်တော်တင်တာတော့အလိုပဲဖြစ်နေတယ်ဟာမိုနိုက်ဇင်းအမေလိုဒီနိုင်လိုက်ခုနမေဂျာကီးမှာကျွန်တော်တို့ဒီအတန်တွေကိုရေးသွားတယ်ကွာဒီလိုပဲမိုင်နာကီးမှာလည်းရေးလို့ရတယ်လို့ပြောချင်တာဟောနော်အဲ့ဒါတွေကလည်းခုနပြောချင်မိုင်နာကီးမှာကလည်းပေါ့နော်မေဂျာကီးလိုပဲ1 4 5ပုံမှာအခြေခံပြီးပါတော့ကလည်းရေးရနော်အဲ့တော့ဒီမှာဆိုတဲ့လိုပဲဟာမိုနစ်မိုင်နာဖြစ်ရမယ်ပေါ့နော်ဒါမျိုးကိုသုံးမဲ့စကေးကဟာမိုနစ်မိုင်နာဖြစ်ရမယ် Many melodies in minor key, no, can be harmonized with just these three chords. Do you understand? Minor chord to be minor minor, no. Minor chord to be minor minor. Minor chord to change to be minor minor. Minor chord, minor chord, just here, no. No. This is the minor chord. We will change the melody. Change the melody. Zero ya ba, so the bomb shit, no. Right, this one. Any ya ba, do you understand? But look, no ga, no ga, ba chord to ga melody, so. တစ်တုံးငါတွင်တစ်ကောဖြစ်နေတယ်နော်မိုင်နာကောနော်မိုင်နာကောနော်အီမိုင်နာက A ကနေပြုလို့ဆို E မိုင်နာပေါ့ကွာအာ2 4ခွန်2 4 5ခွန်ပြုလို့ဆို5 7ပေါ့နော်5 7ရေးလို့ဆိုရင် E 7ပေါ့ပေါ့နော်ဟုတ်ပြီနော်အဲ1 4 6တွင်4မိုင်နာဖြစ်နေ4မိုင်နာတော့ G မိုင်နာဖြစ်သွားပေါ့အဲ့ဒါလည်းကျွန်တော်အလိုလိုကူကူမြင်နိုင်အောင်ပေါ့နော် A မိုင်နာကနေကျွန်တော်မြင်နိုင်အောင်ကျွန်တော်လုပ်ပြလိုက်တာနော်အဲ့တော့ဒါလေးတွေပဲကြည့်ပြလိုက်ပါနော်ဒီမှာအမစကေးဒီဂရီဖြစ်ပေါ့နော်စကေးဒီဂရီဘာတက်3 5နဲ့၄ချောင်းအမဘာဆို A minor ဆိုပါဆိုဒီမှာ A ပေါ့နော်ကျွန်တော်ရေးပြလိုက်နောက်ခါလေးဘာဖြစ်လို့အဲ့ဒါလေးဘယ်လိုဖြစ်နေရလဲပေါ့လို့လို့ဆက်ချင်တယ် A ဒါက B ပြနော်ဒါ C ပြ D ပြဒါ E ဒါ F ဒါ G sharp ဒါ A ဖြစ်ပါတယ်နော်ဟုတ်ပြီနော်အဲ့လိုအရရှိအဲ့တော့ရုံးမရှင်ဒီမှာ1 2 3 4 5 6 7 8ဆိုပြီးရှိတယ်အဲ့တော့ဒီအမလေးဒီမှာ1ပေါ့နော်ဥမာကျင်ပြောင်းနော်မာ1တို့ဥမာကျင်1တို့3တို့5တို့တွေ့နော်ဒါတို့ဒီခြားနာပေါ့မိုင်း A minor chord 3ရမှာပေါ့နော် A အဲ့ကောင်ပရမကောနဲ့ဆက်သွားပြီနော်1အဲ့ဒီပုံမှာဒီ scale degree ကြီးသွားပြီးတော့ကျွန်တော်ဘာ chord 3ရမလဲဆိုတာသိရတယ်ဥမာနော်တက်တုံး9နဲ့ဆိုင် A minor နဲ့2ကတော့ခုနပြောသလို2ကပေါ့နော်5 7 chord ဖြစ်နေတယ်5 chord လေးဖြစ်နေတယ်5 chord ဆိုတာက U E ပေါ့နော်5 7 chord ဆိုတာ E 7 chord ပြောတာနော်ပြီး3ဟုတ်ကြည့်ရင်3ဟုတ်ကြတော့ A minor ပြန်ဖြစ်သွားတယ်ဘာဖြစ်လဲဒီမှာ3လေးပေါ့နော်ဒီမှာအဲ့လိုဒီဇာတ်ကိုဒီ scale degree ကြီးနေတဲ့ကျွန်တော်ဘာ chord 3ရမလဲဆိုတော့ဒီဘောင်ပါလိမ့်မယ်အဲ့တော့ဒီနေရာမှာဆိုတက်9တက်4တက်4 5တက်နော်အဲ့ဒါဆိုတက်ငါတက်လေးတက်လေးငါတက်မှတ်ထားလေနော်တက်ငါတက်လေးတက်လေးငါတက်အဲ့ဒါကောင်ကိုတခြားကမလုပ်တတ်ဘူးဆိုတော့မှအဲ့တိုင်းပဲရေးပြီးတော့ကျွန်တော်ကော်ပီကူးပြီးတော့လုပ်သွားအောင်ပဲနော်ဟုတ်ပြီနော်ဟုတ်ကဲ့လက်လုပ်ကြည့်အောင်ဒီမှာကျတော့လေသူဟိုမတ်ရမှာကတော့ကောတင်ခန်းစာတိုင်းမမရမှာနော်ဥမာအဲ့တက်ကောက်ကတော့ immersion မလို့ဒါ group position ပဲဖြစ်ရမယ်နော်ဒီနော်မလေးကောက်ကိုတုံးမယ်ဆိုရင်ねကျွန်တော် second immersion ကိုတုံးရမယ်နော်ဒီနော်ဒါကကျွန်တော်ဟိုကျွန်တော် code ကို smooth ဖြစ်ဖို့သင်ခန်းစာမှာပါပြနေနော်9 7ကောက်တုံးမယ်9ကောက်တယ်လို့9 7ကောက်တုံးမယ်ဆိုတော့ first immersion နော်အဲ့အဲ့ဒါလေးကိုသဘောပေါက်မယ်ဆိုရင်ကျွန်တော်အများကြီးရှင်းပြထားပါနော်ရှင်းသင်ခန်းစာမှာပြန်နားထောင်ပေးပါနော်ဟုတ်ပြီကဲလောက်ကြည့်အောင်ဒီမှာ e minor keyji နော်အဲ keyji နဲ့ e minor ကဒီ key signature တစ်ခုပဲတုံးတယ် keyji တို့နဲ့ one sharp ပဲ e minor တို့လည်း one sharp ပဲဖြစ်တယ်အဲ့တော့ဘယ်မှာဖြစ်ပလဲဆိုတော့ဒီ note ကြီးအောင်နော် note ကြီးကြီးကြီးအောင်နော်အရင်ကြီးကြီးပဲနော်ဘာ note လေးပေါ့ e minor ဆိုတော့ e အဲပြီး f sharp နော် g a b c D sharp E ဖြစ်ပါတယ်နော်အဲ့8 note ဖြစ်တယ်နော်8 note ဖြစ်တယ်
အဲ့နောက်လေဖြစ်တဲ့ခါကျတော့ကေဘလ်လုံးဝင်ဟုတ်ပြီအဲကျွန်တိပြီလေဥမာဖြစ်ပြောမယ်ဆိုကဏ္ဍနဲ့ရေးမယ်ဆိုတဲ့ကဏ္ဍနဲ့ရေးမယ်ဆိုတာဟိုကဏ္ဍနဲ့ပြောမယ်ဆိုရင်တစ်ပေါ့နော်တန်နစ်ပေါ့တော့စုမသုနော်၄56 9 10စုမသုနော်10စုမသုတစ်ပေါ့အတူတူပါပဲဟုတ်လား10လို့တစ်တော့အတူတူပဲဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့လိုတပေါ့ပေါ့မျိုးရှိရေးတော့လေအကော့ရေးပြီပေါ့နော်ခုနပြောရင်တင့်ငါတက်လေးတက်ပြန်မယ်အဲ့ဒါဆိုတင့်တခါလေးရေးရမယ်လေတခါမိုင်နာကီးပြီးအသေးနဲ့ရေးရမယ်နော်တက်လေးနော်ဒါတင့်ဘီလေးငါတက်လာမယ်နော်လေးကလည်းမိုင်နာပြနော်ငါကတော့ကျွန်တော်တို့ငါ7တုံးမယ်နော်တင့်ငါတက်မိုင်နာတုံးမယ်အဲ့တော့ဘယ်လုံးလဲမိုင်နာရေးမှာမဟုတ်တခါလေးကော့နာမျိုးတခါလေးရေးမယ်ကကြားတော့နော်အဲ့တော့ဒီညမှာမဖြစ်ဘူးဒီမှာ E မိုင်နာဖြစ်မှာပေါ့ဒီမှာ D မိုင်နာဆိုတော့ E မိုင်နာဖြစ်မှာပေါ့ဒီမှာ D မိုင်နာဆိုတော့ E မိုင်နာဖြစ်မှာပေါ့ဘာလို့ပြီး D မိုင်နာဆိုတော့ E မိုင်နာမျိုးဖြစ်မယ်ဒီမှာ9 7 chord ဆို E 7 chord ဖြစ်မယ်ဒီမှာ A minor chord ဖြစ်မယ်နော်ဟုတ်ပြီနော်အဲ့လိုစီပေးလိုက်ကွာဟိုခုနမသိဘူးဆိုရင်ဒီမှာပြန်ကြည့်လိုက်ပေါ့နော်အမကြီးတက်ငါတက်လေတက်လေငါတက်အဲအဲ့လိုပေါ့နော်အဲ့တော့တက်အဲတက်ငါပေါ့တက်လေတက်လေငါတက်အဲ့ဒီဘောအတူတူပြီးတော့ copy အကုန်လုံးလိုက်တာနော်ဒီမှာဒါမဲ့ဒီခုနကကျွန်တော် A minor ခုက E minor ဖြစ်တဲ့ဒီ chord number ပဲပြောင်းသွားတယ်အဲ့တော့ဘောတရားအတူတူပဲကျွန်တော် chord ရေးမယ် chord ရေးတဲ့ခါကျရင်ကျွန်တော်တို့အဲဆာမင်နာငါ60ခုမှာပါတဲ့တိုင်းမျိုးပေါ့နော်ခုနကပြောလို့အဲ့ဒီနေရာမှာအင်မရှင်တုံးမယ်ဆိုတခါနေအင်မရှင်တုံးမယ်နော်ကျွန်တော်ဒီမှာကျတော့အခုရေးမယ်က E minor တုံးမယ်ကဲ E minor ဆို EGB ဒီတိုင်းပဲရေးတဲ့အားမစဉ်းစားနဲ့ E minor တွေပေါ့နော်စဉ်းစားမနေနဲ့ E နော်တန်ကြီးနော် B E minor ဆိုဘာလို့မလဲ second inversion တုံးရမှာကိုနော်လေးကောဆို E E A C နော် EAC ဩဒီဆံမြန်နဲ့ခြည်တာဒီလိုမြန်နဲ့ခြည်တာဖြစ်မယ်နော် E minor EGB အားမမစဉ်းစားနဲ့ EGB ပြနော်အဲ့တော့ okay E minor အတူတူပဲ E A C နော်အဲ့ middle C လို့ခေါ်တယ်အဲ့ C ပေါ့နော်တကြောင်းချစ်မယ်နော်အဲ့ E7 E7 ကတော့ first immersion တုံးရမှာဖြစ်တဲ့ညာ A ပေါ့နော်ရာဂျီရှပ်မှာရှိပြီနော် E7 G sharp နော် G sharp ပြန်ပါလာမယ် E7 မှာ E G sharp B D နာလာကို E G sharp B D နော်အဲ့တော့ကျွန်တော်တို့အဲ D ကရလာပြီနော်အဲ E G sharp ဆိုတော့ခဏနော် E G sharp B D ဆိုတော့ကျွန်တော်တို့အဲ G sharp B D မဟုတ်ဘူးနော်အဲ့တော့အဲကျွန်တော် B ရေးမယ်ဟုတ်နော်အဲ G sharp နော်အဲ့ဒါ D D E sharp ပေါ် G sharp B ဖြစ်သွားပြီနော်အဲ့ကျွန်တော်တို့ F sharp မှာကအမလို့အဲ့တော့ကျွန်တော်တို့ D sharp မှာလည်းလို့တယ်နော်အဲ့တော့ကျွန်တော်တို့ဒီညမှာ D sharp ထည့်မယ်နော် sharp ထည့်ပါမယ် D sharp ရဲ့ G sharp ရဲ့ကျွန်တော်ထည့်ပါမယ်နော်ဟုတ်ကျန်နေမလို့ပါနော် D sharp ရဲ့ကျွန်တော် G sharp ရဲ့ B နော်7ဆိုတော့ကျွန်တော်တို့ဟောပြီးတော့ကျွန်တော်မားနေတယ်နော်ဆိုတော့မား7ကဒါကျွန်တော်မားနေတယ်နော် sorry ပြင်လိုက်ပြီနော်ပ
ပြန်စင်ပြင်ခဏဆိုပြင်လိုက်ပါမယ် sorry sorry ဒီမှာနော်သူရဲ့57ကောင်က B7 ကောဖြစ်ပါတယ်နော် B7 ကောဖြစ်ပါတယ်ဗျ B7 ကောဖြစ်တဲ့အတွက်ကျွန်တော် first inversion က D sharp နော် D sharp F sharp B လာပါမယ်နော် D sharp မတူတူဖြစ်လိုက်နော်ခါနော် OB D sharp57 ကော E minor F sharp 57ကော B7 ကောနော် D sharp F sharp AB လာနော် D sharp F sharp AB လာနော် D sharp အဲ့တော့ F sharp ကဒီမှာရောက်ပြီးသားပြနော်နော် F sharp ကဒီမှာရှိပြီးသား A မှာရှိပြီနော် A နော်အဲ့တော့ general ကျွန်တော် AB လို့လေးရေးလို့ရအောင်ဒါမှမဟုတ်ကျွန်တော်ဒီလိုမရေးနိုင်တဲ့ခါတော့ကျွန်တော်ခဏလေးနော်ဒီကောင်ဖြတ်ပြီနော် D sharp ပေါ့နော်ဒီမှာဆိုရင် D sharp ပေါ့နော်ဒီမှာရှင်းတုံးလိုက်ပြည့်တယ် D sharp AB လို့ပဲရေးမယ်နော်ငါးကိုဖြုတ်မယ်လေတွင်ငါးကိုဖြုတ်မယ်ဆိုတော့ဒါ A နော်တွင်ငါးက F sharp ပေါ့ AB နော်အဲ့တော့ဒီကောင်ကအဲ့လိုဖြစ်သွားမယ် B E G B ဆိုတော့ E minor ဆိုတော့ E ရယ် G ရယ် B ရယ်ဖြစ်ပါပြီဗျာနော် Okay နော်အဲ့ဒါဆိုရင်ဒါ A optimal ဒီမှာလေးဗျာဆိုတော့ကျွန်တော်ကိုယ်တိုင်နဲ့ဒီမှာစိတ်က A minor ဖြစ်တော့ရောက်နေလို့နော်ဒါ E minor ဖြစ်ပါတယ်နော်ဟာပြီနော် B7 ဖြစ်ပါတယ်နော် D sharp AB ဖြစ်ပါနော်အဲ့လိုဖြစ်ရနော် sorry နော်အဲ့ဒါပြရပါမယ်ကဲအဲ့တော့ကျွန်တော်နောက်ဆုံးတစ်ခုပဲကျွန်တော်လေးနောက်ဆုံးတစ်ခုမှမလုပ်ရမှာဆိုတော့ key F နဲ့လောက်ရမယ်နော် F နဲ့လောက်ရမယ်နော် F ဆိုတော့ D minor ဖြစ်ပါတယ်နော်ကျွန်တော်တခါရေးပါမယ် D minor